လူချင်းမင်းကဘကိုးမြို့မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တူလားဒါဆိုရင်တော့မြန်မာနိုင်ငံရဲ့နာမည်ကြီး brand များစွာဝယ်ယူထားပြီးဖြစ်တဲ့ဟန်တာရီလက်ကားစစ်တစ်ကြီးမှာလူချင်းမင်းလုပ်ငန်းများကိုချက်ထွင်လိုက်ပါမြန်မာနိုင်ငံရဲ့နာမည်ကြီးဘဏ်စသောဆိုင်တဲ့ brand တွေဖြစ်တဲ့ CB Bank, ARA Bank, FPB Bank, AGGC Generator အယောင်ဆိုင်ရွှေပလင် Lotteria နီလာထံပေါဂျိုဂျိုဟော့ပေါ်အုံမွန်းနဲ့ဂမုံးဝိဟိုးစိမော်တွေကိုမကြမီမှာဖွင့်လှစ်ပေးကြတော့မှာဖြစ်ပါတယ်ရှင်။ဒါကြောင့်မို့အချိန်တိုတွင်းမှာကျင်းသေးပေါက်စီကားလာတော့မှာဖြစ်ပါတယ်ရှင်။အခုလာမယ့်စနေတင်ကုန်တွေမှာပဲခူးမြို့မှာရှိတဲ့ဟန်တာရီလက်ကားစင်းတွေကုန်တင်ကားကြီးကိလူတွေဆိုင်ကမ်းများမိုးရာသည့်အရောင်းပြပွဲကိုကျင်းပပေးကြတော့မှာဖြစ်ပါတယ်ရှင်။ဒီပွဲအတွင်းမှာဝယ်ယူမဲ့ customer တွေအတွက်7,100အထိ discount ရရှိခွင့်နဲ့30%ပေးသွင်းပြီးတစ်နှစ်အတိုးမဲ့အရေးကြနဲ့ဝယ်ယူနိုင်ခွင့်နဲ့အိုးဖြတ်ဖြာနေရာကောင်းများကိုရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်ရှင်။ပဲခူးမြို့မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်ကြီးများအတွက်အထူးစင်းတို့များနဲ့ရောင်းချပေးသွားမယ့်ပွဲဖြစ်တဲ့အတွက်လုံးဝလက်မလွတ်ခံမဲ့တက်ရောက်တဲ့ပွဲပဲဖြစ်ပါတယ်ရှင်။